အဲ့တော့ကျွန်တော်တို့ကဒီခီးဆိုတာကပန်းခင်းလန်းကိုတော့ရှောက်တာမဟုတ်ဘူးเนาะစူးမွေရဘူးဖြတ်ကျော်နေရတာဖြစ်တယ်เนาะအဲ့တော့ဤခီးကလွယ်သလားဆိုတော့ခင်ဗျားကျွန်တော်တို့ငပြောသည့်အခွန်ခွာစားတလောက်လို့ဘယ်လွယ်မလဲเนาะဘယ်လွယ်ပါမလဲသို့တော့ဖြစ်အောင်လုပ်အောင်ပါကျွန်တော်တို့မှရွေးစရာမရှိဘူးအဲ့ဒါလည်းတမျိုးကောင်းတယ်ဘာလို့ရွေးစရာမရှိတာတမျိုးကောင်းလဲဆိုတော့ရွေးစရာရှိနေလို့ရှင်စိတ်ကလဲသွားအောင်ပဲအဲ့တော့ရွေးစရာမရှိတဲ့အတွက်ကျွန်တော်တို့ကနောက်လက်ကြည့်လို့မရရှေ့လဲဆက်တိုးပြီးတော့ဒီအောင်ပွဲကိုဆက်သွားအောင်အောင်မှလည်းပြီးကြတယ်ဒါကူတော့ယုံထားလိုက်နော်ဒါကူတော့ယုံထားလိုက်ဒါကူတော့ယုံထားလိုက်အဲ့တော့ဒီအောင်ပွဲကိုကျွန်တော်ကဆက်သွားအောင်ဘယ်လိုသွားမလဲအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။အခုကျွန်တော်တို့3နှစ်ကျော်ကြာလာတဲ့အခါမှာကျွန်တော်တို့မြင်လာပြီ။နော်။ဘသူတွေကတော့တကယ်အမှန်ကန်လုပ်နိုင်တယ်။ဘသူတွေကတော့ကြံအမြောက်ပြီ။နော်။ဘယ်အဖွဲ့အစည်းတွေကိုဘလို့ထောက်ပို့လုပ်လိုက်ရင်တော့ဘလို့တွေကောင်းလာမယ်။မြင်လာပြီအဲ့ဒါမြင်လာရင်ဘာလုပ်ရမလဲမြင်တဲ့အတိုင်းလက်တွေ့လုပ်ရမှာပေါ့အဲ့တော့ယနေ့အချိန်မှာကျွန်တော်ပြည်သူတွေကိုတိုက်တွန်းနှိုးဆော်ချင်တာကနော် BNR နဲ့ BBLA ကိုအထူးဓာတ်ရိုက်ထောက်ပို့ပေးကြပါပြီးခဲ့တဲ့ရက်ပိုင်းက BBLA ကကျွန်တော်တို့ live နဲ့သူတို့ fundraiser လုပ်တာတွေ့လိုက်တယ် support လုပ်ပါဒါပြင်ကိုယနေ့အချိန်မှာကျွန်တော်အထူးပြုပြီးတော့တင်ပြချင်တာကဘုနာကဥဆောင်သောဗမာအမျိုးသားဒေါ်လေးတက်တော် BNR ကိုဆက်သွယ်ပြီးတော့အထူးထောက်ပို့လုပ်ပေးကြပါအဲ့လိုထောက်ပို့လုပ်တဲ့အချိန်မှာလည်းဒီချိန်တည်းတစ်ခါတည်းမဟုတ်ဘဲနဲ့အမြဲတမ်းလစဉ်ထောက်ပို့လုပ်ပေးဖို့ဒီနေရာကနေတိုက်တွန်းနှိုးဆော်ခြင်းလဲကျွန်တော်ဒီ BNR ရဲ့ fundraiser မဟုတ်တူကိုယ်စားလှယ်လည်းမဟုတ်ပါဘူးတော်တော်ပြည်သူတွေကပြည်သူတယောက်အနေနဲ့ကျွန်တော်မြင်တဲ့အမြင်ကိုဒီငွေကြေးတွေကိုဒီကိုစီစဉ်သွားရင်တော့အကျိုးရှိလိမ့်မယ်လို့ယုံကြည်တဲ့အတွက်ကျွန်တော်လော်ခြင်းဖြစ်တယ်။អော်ခြင်းဖြစ်တယ်။ខော်ခြင်းဖြစ်တယ်။မော်လို့ဗျ။ဘာလို့ကျွန်တော်စကားပြောတာအခုလောဆယ်ရ။မိုက်ခရိုဖုန်းလည်းမပါ။နော်။ဘာအဖတ်မှလည်းသုံးထားတာမရှိဘူး။အဲ့တော့ကျွန်တော်စကားပြောနေနေអော်ပြောတယ်။မော်တယ်။အဲ့တော့ကျွန်တော်ကျွဲရန်ကဲ့သို့သော energy drink လေးတောင်းနေရနော်။ဒါလေးကိုလည်းရှင်းထားရသေးတယ်။ sugar free ရဲ့နော်နော်ဆိုတော့ BNR ဒီလောလောဆယ်သူ့ရဲ့အထူးကွန်မန်ဒိုတပ်ဖွဲ့တွေအထွတ်ဒေါ်လာ3သိန်းခွဲလောက်လိုအပ်နေတယ်လို့ကျွန်တော်ကြားမိတယ်ဒါအပြင်ကိုကျွန်တော်တို့ယူနီဖောင်းအထွတ်လည်းငွေကြေးလိုအပ်နေတယ်ဒါကြောင့်မလို့ကျွန်တော်ပြည်သူတွေဒီပွဲမှာတကယ်နိုင်ခြင်းတကယ်လက်တွေ့လုပ်နေတဲ့အဖွဲ့တွေကို support လုပ်ပေးပါကျွန်တော်ကလေနောက်လိုက်လို့မရလက်တွေ့နော်လက်တွေ့လုပ်တဲ့အဖွဲ့အစည်းတွေနောက်ကိုလိုက်ပါနော်အဲ့တော့တကယ်ကိုမြမပီအတွက်တကယ်အကျိုးရှိမဲ့နော်လက်တွေ့လုပ်နေတဲ့အဖွဲ့အစည်းတွေကိုဓာတ်ရိုက်ထောက်ပို့လုပ်ပါဒါကတော့ကျွန်တော်အနေနဲ့ပြည်သူတွေကိုတရေစကားပေးခြင်း ਨੇ ဒါမှသာကျွန်တော်တို့သွားခြင်း ਨੇ နော်ကျွန်တော်တို့လိုခြင်း ਨੇ ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးကိုတီထောင်ပြုနိုင်မှာဖြစ်တယ်။နော်အဲ့တော့ကျွန်တော်တို့ကလက်တွေ့လုတ်เสียရှိတာဒါလုတ်ွားနော်အဲ့ဒီလက်တွေ့လုတ်တဲ့အဖွဲ့စည်းတွေကလူပုဂ္ဂိုလ်တွေကဒီဒေါ်လာရေးကြီးမှာသူ့အလိုလိုနေရင်လည်းဥဆောင်သွားလိမ့်မယ်ဒေါ်လာရေးကြီးတွေအခက်အခဲတွေအကျက်သေးတွေကခေါင်းဆောင်ကောင်းနေနဲ့သူရဲကောင်းတွေကိုလည်းမွေးဖွားတယ်အာဇာနည်တွေလည်းပေါ်ထွက်တယ်ယနေ့အချိန်မှာကျွန်တော်တို့အတွက်ခေါင်းဆောင်ကောင်းတွေပေါ်ထွက်ပြီးနေပြီ။သူရဲကောင်းတွေပေါ်ထွက်ပြီးနေပြီ။အာဇာနည်တွေအသက်တွေပေးဆက်ခဲ့ကြပြီ။အဲ့တော့တရဲကောင်းတွေကဘာလို့လဲမြေကြီးမှာလက်တွေတိုက်ပွဲဝင်နေတဲ့ PDF တွေ LDF တွေ UG တွေတိုင်းရင်းသားတော်လည်းသမားတွေအကုန်လုံးကတရဲကောင်းတွေကြီးပဲ။သူတို့တွေအားလုံးဒီတရဲကောင်းတွေပဲညီတူညီမျှတတ်မှုရှိတယ်ခေါင်းဆောင်မှမဟုတ်ဘူး။အရောက်ချင်းစီတိုင်းဒီညီတူညီမျှတန်ဖိုးရှိတော့တရေကောင်းနေဖြစ်တယ်
အရေးတော်ပုံကြီးတွေအခက်အခဲတွေစိန်ခေါ်မှုတွေကတရေကောင်းတွေကိုမွေးဖွားတယ်။ခေါင်းဆောင်ခေါင်းတွေကိုမွေးဖွားတယ်။အာဇာနည်တွေပေါ်ထွက်တယ်။နော်။အာဇာနည်တွေပေါ်ထွက်တယ်။အဲ့တော့ယနေ့အချိန်မှာကျွန်တော်တို့၃နှစ်ကျော်လာတဲ့အချိန်မှာကျွန်တော်တို့သိပြီးသွားပြီ။ဘယ်အဖွဲ့တွေကတော့လီဟိတ်၊ဘယ်အဖွဲ့တွေကတော့အမှန်ကန်ဟိတ်၊ဘယ်အဖွဲ့တွေကတော့ညာဝါးတွေဟိတ်နော်။ကျွန်တော်သိသွားပြီ။ကျွန်တော်တို့တွေပြောတဲ့လူတွေလည်းအာပေါက်လာပြီ။ဘာကြောင့်ကျွန်တော်တို့တွေပြောကြမလဲ။နော်။ရှင်းပါလေ။ဒီခကြီးကတူတူရှောက်လန်းနေတယ်မိဖတ်တွေဖြစ်လို့ကျွန်တော်တို့ပြောတာ။ဟုတ်။ဘာပြောသလဲ။ဘာကြောင့်ပြောသလဲ။ပြင်စီခြင်းနဲ့စေတနာတော်လည်ရဲ့ကြီးအောင်စီခြင်းနဲ့။နော်။ပြောတာဗော။အဲ့လိုပြင်စီခြင်းလို့တင်ပြတဲ့အချိန်မှာပြင်လို့ရှိရင်တော်လည်ရဲ့ကြီးလည်းအကျိုးရှိမယ်။အရွေတွေလည်းပို့ရွေတာပေါ့မပြင်းဘာဖြစ်တယ်လဲမပြင်းအရွေနှင်းမယ်တော်လည်းရေးကြီးထိခိုက်တယ်အဲ့မပြင်းတဲ့အပြင်ရွေစောင်းပြီးတော့နောက်ကနေပြီးတော့เนาะခြေထိုးနောက်ကြောကိုဓာတ်နဲ့ထိုးကန့်လန့်ဖြတ်တိုင်းဘာဖြစ်လဲတော်လည်းရေးပို့နှင်းတာလေเนาะအဲ့တော့ကဲဒီရွတ်တိုက်သွားမယ်ဒီစောင်းနေရတော့သွားမှာပဲအဲ့တော့သူတို့ကကိုယ့်ရဲ့ရန်သူလားဆိုတော့ရန်သူကိုအမှန်ကန်တိုက်ရင်တော့သူတို့ကရန်သူတော့မဟုတ်ဘူးမိတ်ဖက်လို့တော့ပြောလို့ရတယ်မိတ်ဆွေကောင်းလည်းမဟုတ်ဘူးအဲ့တော့ကဲသူတို့ကိုထားခဲ့လိုက်တော့တခါတခါကြာရင်အဲ့လိုမျိုးနော်ရှက်ကိုတက်တက်မသွားဘဲနဲ့ဘေးကိုအမြဲတမ်းကန်ထရိုက်ခြင်းနဲ့စိုက်ကားလိုဟာမျိုးတွေပါနေခကြီးရနေသူတို့လည်းစိုက်ကားလိုပဲရိုင်းတိုင်းရိုင်းတိုင်းနဲ့သွားစီရှိတာသွားပေါ့ဗျာအဲ့တော့ကိုယ့်ပြည်သူတွေမှာအကြီးမားဆုံးတော့ကိုယ့်ရဲ့အခွင့်အရေးတွေရှိတယ်။အဲ့ဒါကဘာလဲဆိုတော့ရွေးချယ်ခွင့်ကျွန်တော်တို့အရောက်ချင်းစီတိုင်းမှာရွေးချယ်ခွင့်တွေရှိတယ်။အဲ့ဒီကိုယ့်ရဲ့အသေးကြားကမဲတပြားရွေးချယ်ခွင့်ကိုလူမှန်နေရာမှန်အချိန်မှန်နဲ့ရွေးချယ်ပြီးတော့ထောက်ခံခွင့်ရှိတယ်အဲ့ဒါကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းရဲ့ဝေးရပါခွင့်အဲ့တော့ကျွန်တော်တို့ကမလုပ်သင့်တယ်လေမြေပြင်မှာအမှန်ကန်လုပ်နေသောအဖွဲ့စည်းလူပုဂ္ဂိုလ်အဲ့ဒါတွေကိုကျွန်တော်တို့ကထောက်ပံ့လုပ်ပေးရမယ်ဘာကြောင့်လဲသူတို့ကကိုယ့်အသက်ကိုကိုယ်ရင်းအသက်ဆိုတာတစ်ချောင်းပဲပါလားနှစ်ချောင်းဘူးမှမပါကိုယ့်ဘဝကိုကိုယ်ပေးစရိဆင်းရဲဒုက္ခခံပြီးတော့တိုက်ပွဲဝင်နေတယ်ဆိုရင်ကော့ပီသူတွေအကုန်လုံးကတော့သူတို့ကျွန်တော်တို့ကထောက်ပို့လုပ်ပေးရလိမ့်မယ်ရှင်သန်ကြီးထွားအောင်ကျွန်တော်တို့ဝိုင်းပြီးတော့ရေလောင်းပေးရလိမ့်မယ်ရောစာကျွေးပေးရလိမ့်မယ်ကနန်းတော်ပါရရှင်ဘီရွယ်ဆိုင်ကစနေတော့ target တင်ပြီဆရာလာတယ်ဗျာအေးဗျာကျွန်တော်ဝိုင်းပြီးစကားပြောဦးနော်စကားပြောဦးစကားပြောဦးနော်မစကားပြောတော့ကျွန်တော်ပြောစီခြင်းတဲ့အကြောင်းအရာလေးတချို့ကျွန်တော်လည်းလူဆိုတော့မိတယ်နော်လာပြီးတော့ remind လုပ် comment ရေးကြအနည်းဆုံးတော့ကျွန်တော်တို့အောင်ရမြည်အောင်ရမြည်အောင်နေပြီအောင်နေပြီလို့ comment ရေးပြနော် okay နော် okay နော်ဟုတ်ပြီနော်ကျွန်တော်တို့တော်လည်းရေးကြီးအောင်ပြင်ပြီးသွားရင်မြမပြီးမှစုံမယ်နော်stay jury ဇပ်ပွဲတွေအငိမ့်တွေရုပ်ရှင်တွေခီးသွွားလုပ်ငန်းတွေနော်ဝိုင်းပြီးတော့ကျွန်တော်တို့တူတူပျော်ကြမယ်ချီးနှူးကြမယ်ဗီဇာလိုရင်လည်းဗီဇာနဲ့သွားမယ်ဗျာနော်ဗီဇာမလိုလို့ရှိရင်လည်းတူတူသွားမယ်ဗျာကျွန်တော်စိတ်ကူးကြီးရတဲ့ရကြီးကြီးပဲစိတ်ကူးကြီးတယ်အဲ့တော့ကျွန်တော်တို့တွေဒီလိုပြောနေဆိုတာကျွန်တော်တို့လည်းကို့ထမင်းကိုစားပြီးပြောနေကြတာဘာယာတူးမှလည်းမမှတ်ဘူးဘာအာနာမှလည်းမမှတ်ဘူးဘာမှမမှတ်ဘူးဘာဆိုဘာမှမမှတ်ဘူးဆရာကလည်းစိုက်ကားလို့သွားနေတယ်ဆိုတာကကနန်းလို့နော်အဲ့တော့ခုနစကားကျွန်တော်တို့ပြန်ဆက်အောင်မြေပြင်မှာတကယ်လက်တွေ့လုပ်နေတဲ့အဖွဲ့တွေကိုကျွန်တော်တို့ထောက်ပို့လုပ်ခွင့်ရှိတယ်အဲ့တော့ယနေ့ချိန်မှာတကဘာလုံးမှရှိတော့နော်ပြည်သူတွေအကုန်လုံး
ဟာငပိအစားကြီးညီကိုပြောမယ်ဗျာကျွန်တော်ငပိငန်းစားကြတာပေါ့တင်းချင်းသီးအကြိုက်ဆုံးသူ့စရာငရုပ်သီးစိတ်ကျွန်တော်အဆက်တအားစားနော်အဲ့တော့ဒီကဘာလုံးမှာရှိတော့ထောက်ပို့တွေနော်အမှန်ကထောက်ပို့ကိုပြောပါလေနော်စီးပွားရေးလုပ်တဲ့ထောက်ပို့တွေတော့မပြောလို့နော်တချို့ကိုယ်စားလှယ်ကော်မရှင်စားတွေလည်းမပြောလို့အမှန်ကထောက်ပို့တွေအနေနဲ့တော့ယနေ့မြန်မာပီဂျီတကယ်မြောက်ပိုင်းညီနောင်၃ဘော်လို့ Operation 1027လို့မစ်ရှင်မျိုးတွေပွဲကပြီးတော့အောင်ပွဲကိုအဆက်မလို့ခြင်း BNR ကိုထောက်ပို့လုပ်ပါ BBL ကိုထောက်ပို့လုပ်ပါယနေ့အချိန်မှာတော့ကျွန်တော်ဒီနေ့တော့ BNR ကိုအထူးပြုပြီးထောက်ပို့လုပ်ပေးဖို့ကျွန်တော်ပြောချင်တယ်အဲ့တော့ BNR ကိုကျွန်တော်ကပြောတော့ကျွန်တော်နဲ့ဘုံနကားနဲ့ဘာတော်လဲဘာမတော်ကျွန်တော်เนี่ยจนบิดูรีเนี่ยติดตัวเลยไปติอ่ะเนาะเออบ่ไม่ดูだเป็นมีนแห่หาเลยหลูပြောတာเออเยเนี่ยเฉยมาเราบะมาอမျိုးသားดอลลาร์เยตัดดอ BNR เนาะสรเอาอะกากูทับปุ๊บลงป่ะอะเย่บ่ดอลลาร์2ทิ้งกวยสรเนาะจนมาตาเนาะอเมริกามาไอ้เวลล็อกเนี่ยปะสันชื่อให้เราထပ်ပုတ်လုပ်လိုက်တယ်ကိုမရှိလို့နော်သူများတွေညစီပွားတွေဖြစ်လိုက်ကြတာအိမ်နေဟိုတလုံးပြီးတလုံးနေဝင်နိုင်နေတချို့တွေလဲတော်လဲဟေးမှာနော်ကျွန်တော်တို့ fundraiser ကိုယ်စားလှယ်တွေလှုပ်လိုက်တာနော်အပြင်မှာဒေါ်လာဈေးက2000ပေါက်နေတဲ့အချိန်မှာ1500ဈေးပိုင်းနဲ့ဖြတ်ပြီးလွှင်းနေတချို့လဲတိုက်ဆောက်ကားစီးသွားတွေအများကြီးနော်ဒီသူမျက်ရည်တွေမလုကောင်းဘူးနော်လောက်ကောင်းကျွန်တော်သာသူတို့လောက်ပတ်စံရှိရင်ကျွန်တော်ဘူနဂါရဲ့ BNR ကိုချက်ချင်းထောက်ပို့လုပ်လိုက်တယ်အဲ့တော့ကျွန်တော်လည်းနိုင်တဲ့လောက်တော့ကုမာပါပြည်သူတွေလည်းနိုင်တဲ့လောက်ပေါ့ဗျာနော်ဥမာဆိုထားပါတော့ဗျာကဘာပေါ်မှာအခုမြန်မာပြည်ရဲ့အပြင်ဘက်မှာမြန်မာသမ်းပေါင်းများစွာရောက်လာအဲ့တော့အဲ့မြန်မာတွေကမမှန်ကကန်အမြင်လေးနဲ့နော်တကယ်ခုနကဘူနဂါဥဆောင်တဲ့ BNR ကိုတယောက်ကူဒေါ်လာပဲတစ်လလှူအောင်တယောက်ကူ10ဒေါ်လာပဲတယောက်ကူတစ်လလှူအောင်ခုနကဒေါ်လာ2သိန်းခွဲဆိုတာဘာမှပြောလောက်အောင်အဲ့တော့ကျွန်တော်တို့ကျမတို့အယောက်ချင်းစီတိုင်းကနော်တကယ်ကိုမြန်မာပြည်ကြီးလွတ်မြောက်စေချင်တယ်ဆိုလို့ရှိရင်တကြံအမြောက်တွေကိုမေ့လိုက်တော့လက်တွေ့မြေပြင်မှာလောက်ကင်နေတဲ့နော်မြေပြင်မှာလက်တွေ့အသက်ပေးပြီးတော့လောက်ကင်နေတဲ့ခေါင်းဆောင်တွေတပ်ဖွဲ့တွေကိုဓာတ်ရိုက်ထောက်ပို့လုပ်လိုက်တော့ကျွန်တော်တို့ဒီနေ့ဒဲ့ပဲလော်တယ်နော်အော်ဒီမှာဆရာတယောက်ကလာရေးထားတယ်ဘူနဂါအနေနဲ့ရင်းမပင်နေမိများကိုကိုပိုင်အုပ်ချုပ်ခွင့်ရနေမည်ဖြစ်သိမ့်ပိုက်ရပြီပြီးအခွန်ငွေကောက်ယူတက်မှာပြီတဲ့နော်နော်ဆိုတော့ RF မှာတော့ပါလာပြီကျွန်တော်ထွက်လိုက်တယ်ဟုတ်တယ်နော်အဲ့တော့ဗျာယနေ့အချိန်မှာကျွန်တော်ကျမတို့အယောက်ချင်းစီတိုင်းဒီယနေ့2024မှာ Operation 1027ကဲ့သို့တကယ်ကိုအဟုတ်မှန်နော်အောင်ပွဲတွေကိုမြင်ကျင်ပါသလားအောင်မြင်မှုကိုလိုချင်ပါသလားကျွန်တော် comment ရေးပေးအခုရေးကြည့်လိုက်10ယောက်မှာဘယ်နှယောက်လုပ်လဲဟမ်နော်အဲ့တော့ရေးကြည့်ပါနော်ကျွန်တော်တို့တကယ်ကိုနော်တကယ်ကို operation 1027ကဲ့သို့ဟုတ်ပြီဗျ yes လို့ရေးရေးလက်မှတ်ထောင်းရအောင်နော်ရေးကြည့်ပါပြည်သူရဲ့ပူပေါင်းပါဝင်မှုကိုကျွန်တော်ဒီနေရာကနေစပြီးတော့ကျွန်တော်ဒါကိုလက်တွေ့ဖော်ဆောင်ခြင်းဖြစ်တယ်နော်ဆိုတော့ပြောကြည့်ပြောကြည့်နော်အဲ့တော့ကျွန်တော်တို့ဒီဟာတွေကိုမလိုချင်ဘူးလားလိုချင်တယ်နော်အောင်မအောင်ခြင်းဘူးလားအောင်ခြင်းနဲ့နော်အောင်ခြင်းနဲ့နော်အောင်ခြင်းပါလေလို့ရေးအောင်ခြင်းနဲ့အောင်ရမယ်ဟုတ်ပြီမြင်ခြင်းပါလေဟုတ်ပြီโอเคဟုတ်ပြီနော်1027လို့လက်တွေ့ဖြစ်လာစေခြင်းနဲ့မဟုတ်လားကျွန်တော်တို့စံထားရတယ်နော်1027လို့ဖြစ်စေခြင်းနဲ့မဟုတ်လားဖြစ်စေခြင်းလား yes yes အကုန်လုံးရေး yes ဟုတ်တယ်နော်ဖြစ်စေခြင်းနဲ့နော်အဲ့တော့ဒီနေ့စကားဒီကျွန်တော်အခုဝေမျှနေတဲ့စကားဒီတကဘာလုံးမှာရှိတော့အထူးသဖြင့်ပြည်ပရောက်နေတော့မြမအားလုံးကိုကျွန်တော်ရည်ရွယ်တယ်ပြည်ပမှာမြမတွေတန်းနဲ့ချီရှိတယ်အဲ့တော့ယနေ့အချိန်မှာကျွန်တော်တို့ကိုယ်တိုင်ပြီး
ရွေးချက်စရာနှစ်လမ်းရှိသွားပြီ။အောင်မြင်မှုကိုသွားမှာလား။တကြံမြောက်ရှိသွားမှာလား။အေးကျွန်တော်ကတော့အောင်မြင်မှုကိုသွားတဲ့လမ်းကိုရွေးမယ်။ဟုတ်တယ်နော်။ဆိုပါတော့ဗျာ။ကျွန်တော်ကရန်ကုန်သားဆိုတော့ရန်ကုန်နဲ့ဥပမာလေးပြီးမယ်။ကျွန်တော်တို့တကယ်ကိုအောင်လံကိုသွားခြင်းအောင်လံကိုသွားမဲ့ကောင်စီးရမယ်အဲ့လိုမှမဟုတ်ဘဲနဲ့အောင်လံကိုသွားမယ်ဆိုပြီးတော့နော်ဟိုဘက်ကြောက်ပတောင်းတို့ဘာလို့လျှောက်သွားနေတဲ့ကားပေါ်လိုက်ပြီးကျွန်တော်တို့ဘာဖြစ်မလဲသွားခြင်းနဲ့ကိုယ့်ရဲ့ဥတီချက်ဒီအောင်လံအောင်လံကိုသွားမယ်ဆိုရင်အောင်လံကိုတကယ်မောင်းမဲ့ကားသမားတကယ်သွားမဲ့ကားတကယ်ကိုအချိန်မီရောက်အောင်သွားနိုင်မဲ့သူကိုပဲကျွန်တော်တို့ညီစီးရမှာမဟုတ်ဘူးလားအဲ့ကားကောင်းအောင်လို့ဝိုင်းပြင်ပေးရမှာမဟုတ်ဘူးလားစီထည့်ပေးရမှာမဟုတ်ဘူးလားဟုတ်တယ်ဟုတ်2024မှာဗမာနယ်တွေမှာ1027လို့အောင်ပွဲတွေမြင်ကြပါတယ်အောင်ကိုအောင်ရမယ်เนาะမြေပြင်ကလူကိုပဲကူမယ်